ားလုံးပဲမင်္ဂလာပါရှင် MN YouTube Channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဒီအခြေဆိုတဲ့တရိတံဝေကရပွေရဲမှတ်တမ်းမူခင်းဖြစ်ရမှန်ဇလန်းလေးတပုတ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပေါခေါင်းမျိုးနေနဲ့ပေါင်းတယ်မျိုးနေဆက်မှာအရှိကျိုးကုန်းရွာနဲ့လဲကူးရွာကြားမှာလူသေးအလောင်းတွေ့ရှိကြောင်းကြီးရွာဥက္ကရာကြီးဥပန်းအောင်နဲ့အဖွေကလာရောက်တရင်ပို့တော့စခန်းမှုရဲဦးလာမြင့်နဲ့အဖွေကအခင်းဖြစ်ရက်ကိုချက်ချင်းလိုက်သွားခဲ့သည်အခင်းဖြစ်အရက်ကိုရောက်တဲ့အခါမှာမြင်ကွင်းကရင်းနှင်းစရာကောင်းလာသည်အသက်20ကျော်ခန့်သာရှိတဲ့လူငယ်လေးတဦးဒေါ်တန်းလေးတနေရာမှာကွေကွေကလေးလဲပြီးအသက်ပြောက်နေတာကိုတွေ့ရသည်အလောင်းကိုစစ်စစ်ကြည့်တဲ့အခါဝဲဘက်ရင်ညွတ်မှာထိုးသွင်းတန်ရတစ်ချက်ဝမ်းပိုက်မှာထိုးသွင်းတန်ရတစ်ချက်တို့ကိုတွေ့ရသည်အလောင်းသားမှာရောဘာဖနက်တစ်ဖက်ကလွှဲပြီးတခြားသက်သေးကန်ထောက်ထားတစုံရာမတွေ့ရပြီအလောင်းကိုစေးစာရေးသားပြီးစီးရုံကိုပို့ရန်စီစဉ်ရသည်အခင်းဖြစ်နေရာနှင့်အလောင်းကိုဓာတ်ပုံရိုက်ယူသည်မြေပုံချမ်းလေးရေးဆွဲသည်အခင်းဖြစ်ချိန်ကမောင်ရီပြိုးပြချိန်ဖြစ်တော့မျက်မြင်သက်သေးရရန်ခဲရင်နေသည်အော်တန်ပြူတန်ကြားကြောင်းတော့သက်သေး3ဦးတော့ရှိပါသည်အမုံနဲ့ပတ်သက်ပြီးအဓိကထားပြီးစစ်စည်းရန်ကကြီးရွာဥက္ကရာနဲ့အတန်များကြားလိုက်တယ်ဆိုတဲ့တသက်များပဲဖြစ်တယ်။ဒီဆုံးသူကရွာသားမောင်ရီချမ်းဆိုသူဖြစ်တယ်။အတော့စားကင်းပြီးရိုးသားတွေလူချင်းလူခင်ပေါ်တယ်လို့သိရတယ်။ဒီလိုလူငယ်အသက်ခံရတာကစိတ်ဝင်စားစရာတော့ကောင်းလာတယ်။လူသက်ကောင်ကတော့ငုတ်ကောင်ဖြစ်နေသေးတယ်။အမှုဖြစ်ပွားရခြင်းအကြောင်းရင်းကိုလေ့လာရတယ်။ရွာမှာမုတ်ဆိုးမကြီး၃ယောက်ရှိတယ်။ဒေါ်လုံးတင်ဒေါ်ကျင်လာဒေါ်များခင်တို့ဖြစ်ပါ रे ဒီဘဝဇက်ခုံပေါ်မှာမုတ်ဆိုးမကြီး၃ယောက်ရဲ့ဘဝဇလန်းကမထူးဆန်းတော့လေစိတ်ဝင်စားစရာကောင်းလို့တော့ရှိပါ रे ဒေါ်လုံးတင်ကသူ့ခင်မွန်ဆုံးသွားတော့ตาလေးတယောက်ကြံခဲ့ रे သူ့နာမည်ကမောင်ရီချမ်းဖြစ်တယ်ခင်မွန်တဲ့ကပြည်စုံစွာစီးပွားရှာမပေးနိုင်ခဲ့တော့ตาမီနှစ်ယောက်စင်စင်ရဲရဲနဲ့ပဲရှာဖွေစားတော့နေခဲ့ရ रे ตาလေးအရွယ်ရောက်လာတော့လေကြောင်းတော်ကောင်းကောင်းမထားနိုင်လေးရန်လောက်နဲ့ပဲကြောက်ထုတ်ထားခဲ့ရရှာရီ။သားလေးမောင်ရီချမ်းကသူများအိမ်မှာလဲစရင်ကလှုပ်တယ်။အမေတော်လုံးတင်ကတော့ကောက်သိန်းကောက်တယ်။ရေသိန်းပြီးတဲ့လေမှအကျွင်းချံစပန်းနံများကိုကောက်ယူခြင်း။ဒီနည်းအားဖြင့်သားမိနှစ်ယောက်ရဲ့ဘဝကိုရည်တည်နေကြရီ။ရိုးသားကြရီ၊ကြိုးစားကြရီ။မောင်ရီချမ်းကလည်းအတော့စားကင်းနေ။ရက်သေးရွာထဲမှာလူမှုရေးကိစ္စများမှာရှေတန်းကပဲဆောင်ရွက်သူဖြစ်တော့လူချစ်လူခင်ပေါများရီ။မုတ်ဆိုးမကြီးဒေါ်ကျင်လာကလေးသားလေးတယောက်ရှိပါသေး။သူသားနာမည်ကမောင်အောင်ထူးဖြစ်သည်။သူတို့ရဲ့သားကဘဝပြီးကုသိုလ်ကံကောင်းတယ်လို့ဆိုရပြီးမိ။ခင်မွန်ဖြစ်သူမတိမီကရှာဖွေစုဆောင်းထားတဲ့ငွေကြီးဥစ္စာများကပြည်စုံလာလေ။သူတို့ကြေးရွာမှာချမ်းသာတဲ့လူစည်းရင်းဝင်ဖြစ်သည်။ဒေါ်ကျင်လာကတဦးတည်းသောဖာတဆိုးသားလေးကိုတုံနေအောင်ချစ်ရှာသည်။အယားယားကိုအလိုလိုက်ပြီးအကြိုက်ပေးထားသည်။ဘာလို့လို့ဘယ်တော့ခါမှအပြည့်မမြင်အချစ်သာမြင်နေတတ်တယ်အလိုလိုက်လုံးတော့လေအမိုက်စော်ကားတယ်လို့ဒီကောင်ကလေစိုးလိုက်ဒီမှာကန်းကုန်နေကြောင်းထားပြန်တော့လေစေတန်းထီတော့ရောက်ပါရဲ့စေတန်းကိုမကြော်နိုင်မဲနောက်ဆုံးမှကြောင်းထွက်ခေရတယ်အရွယ်လေးကလေရလာတာနေမြောက်တောက်စားမှုရရန်ကားမှုတွေဖြစ်လာတယ်မူးလာရင်လက်ရဲဆက်ရဲဖြစ်လာပြန်နေရက်ွက်ယုံနဲ့ရဲစခန်းများမှာသူ့အမေလိုက်ရှင်နေရတာကအကျိန်ပေါင်းတော်များလာပြီဖြစ်သည်မုတ်ဆိုးမဒေါ်မြခင်ကလေအကျိုးပြီးကောင်းခဲ့သူလို့ဆိုနိုင်ပါလေခင်မွန်တဲ့ကအလုတ်ခင်ဂိုင်းခင်ငွေကြီးဥစ္စာများကိုပြည့်ပြည့်စုံစုံလေးရှာဖွေပြီးနိုင်ခဲ့သည်သူ့မှာလေတမိကျော်လေးတယောက်သာရှိသည်သူ့နာမည်ကမအီးမီဖြစ်သည်ခင်မွန်တဲ့ထားခဲ့တဲ့ငွေကြီးဥစ္စာများနဲ့သားမိနှစ်ယောက်မကြောက်မကြနေထိုင်စားတောက်နိုင်တဲ့အနေအထားမှာရှိသည်။မအေးမီကပညာတော်ရီစေတန်းကိုနှစ်ချင်းပေါက်အောင်ခဲ့သည်။သို့တော်လည်းသမီးကိုမခွဲနိုင်ဘူးလို့ဆိုပြီးတက္ကသိုလ်ကိုဆက်မထားတော့ပြီ။ဘွဲတွေဘာတွေရသွားရင်လေအစိုးရလုပ်တွေဘာတွေဝင်လုပ်နေရင်သမီးလေးနဲ့ခွဲရအောင်ပါလို့အကြောင်းပြပြန်သည်။ကကြမာရဲ့အလေပြောင်းတစ်ခုကလေအလွန်မင်းကြောက်စရာကောင်းလာတယ်။မောင်ရီချမ်းရဲ့ဘဝကိုကကြမာကအဆုံးသတ်ပေးလိုက်တယ်လို့ဆိုရမယ်။မောင်အောင်ထူးနဲ့မအီးမီတို့ကစေတန်းထီကျောင်းနေပန်းများဖြစ်ကြရတယ်။ရှစ်တန်းကိုရန်လောက်ကစားလို့မောင်အောင်ထူးကမအီးမီကိုစိတ်ဝင်စားတယ်။အကြိမ်ကြိမ်ချစ်ရေးဆိုခဲ့တယ်။
ဆောင်ကြကြနေတောင်မကျိုးတဲ့မောင်အောင်သူကိုမအီးမီကလုံးဝစိတ်မဝင်စားခဲ့ပြီ။ပညာကိုမကျိုးစားပြီ။စာမေးပွဲခါခါကြနေပြန်တော့မအီးမီကြည့်မရသည်မှအမှန်ဖြစ်တယ်။နောက်ဆုံးကျောင်းကထွက်ပြီးအရက်ကလေးတစ်မျှမျှဖြစ်လာတော့မအီးမီနဲ့ဝေးတဲ့ဝေးရတဲ့ကိစ္စတွေတွေ့ တို့တော်လေမောင်အောင်သူကအားမလျှော့အခါခွင့်ကြုံနိုင်မှမအီးမီကိုချီးရေးဆိုစမြဲဖြစ်တယ်။နောက်ဆုံးတော့တစ်ဖက်သက်ချစ်သူမောင်အောင်သူဘဝရောက်သွားခဲ့တယ်။မောင်ရဲ့ချမ်းဘဝကတော့အချစ်ဆိုတာသူဘာမှစဉ်းစားခွင့်မရ။မိခင်ကြီးဒေါ်လုံးတင်သားလေသူဘဝအတွက်ပထမသူဘဝအတွက်ဒုတိယတတိယလိုပဲဖြစ်ပါတယ်။အမေကိုလှုပ်ကြွေးနေရတာကိုသူကကြည်နဲ့တယ်။ အမေစိတ်ချမ်းသာရင်သူပြောတယ်မိခင်ကိုလှုပ်ကြွေးတဲ့မောင်ရီချမ်းကိုနားလည်မှလေးဖြစ်အများကသိမှတ်ပြူကြတယ်။တရွာလုံးကလည်းတနာချစ်ခင်ကြတယ်။သူအထဲမှာမအီးမီကအကျဉ်းနာဖို့ခဲ့တယ်။မောင်ရီချမ်းတို့သားမိကိုပေးကမ်းစွန်ကျဲမှုများရှိခဲ့တယ်။ဒါကိုတော့မစီမဆိုင်နဲ့မောင်အောင်သူကမနာလိုဝင်တူဖြစ်နေတယ်။မောင်ရီချမ်းကတော့ဓာရီကိုဘာမှစိတ်မဝင်စား။သူအလုပ်သာသူလုပ်တယ်။ဘေးရင်ရှူတယ်ကျွေးရ
လည်းသူမမျှော်မှန်း၍မအေးမီကိုလည်းအမကြီးထံမပို့တဲ့ခင်မဲမှုနဲ့သာဆက်ဆံခဲ့သည်။မအေးမီကမောင်ရီချမ်းထံ၅နှစ်ခန့်ကြီးသည်။အပြိုကြီးဘဝဆိုတော့လေတခါတည်းရန်တော့စိတ်ကူးရင်မှုလေးများရှိကောင်းရှိလိမ့်မည်။မောင်ရီချမ်းရေဒီကိုခဏလာစမ်းအမပြောစရာရှိလို့။ဟုတ်ကဲ့မမဘာခိုင်းစရာရှိလို့လေကျွန်တော်ဘာလုပ်ပေးရမလဲ။မောင်ရီချမ်းကတယိုတတီနဲ့ပြန်ပြောလိုက်သည်။မင်းကလေမမြန်လာစမ်းမခေါ်လိုက်တာနဲ့ဘာလုပ်ပေးရမလဲ။ဒါပဲပြောနေသည်။မင်းအုံနောက်ထဲမှာအလုပ်တစ်ခုပဲရှိသလား။လာမမပြောမယ်။မောင်ရီချမ်းကရိုသေကိုင်းဆိုင်သွားနဲ့ခကုတ်ကုတ်ကလေးနဲ့မအေးမီနာကိုကတ်သွားသည်။ဒီမှာမောင်လေးတေချာနားထောင်စမ်း။ငါကိုအောင်ထုဆိုတဲ့ကောင်ကထီကဘာရီကဘာနဲ့ရီစားစကားလိုက်ပြောနေသည်။အဲ့ဒါကျွန်တော်နဲ့ပါဆိုင်လို့လေ။ဘာပြောတယ်နင်းတော်စိမ့်ကားတဲ့ကောင်လေးပဲနင်းကိုတို့အိမ်မှာစင်းရင်းကဖြစ်နေခိုင်းတာပဲမေမောင်လေးတယောက်လိုသဘောထားတယ်ကိုယ့်အိမ်သားလိုပဲတတ်မှတ်တာပါကျွန်တော်လည်းအလုပ်စူးစမ်းလုပ်တာပဲမမကြီးအဲ့ဒါပြောတာမဟုတ်ဘူးဟဲ့ငတုံးလေးရဲ့ငါကိုအောင်ထူးကရီးစားစကားပြောတာကိုမင်းကဒီတိုင်းပဲကြည့်နေတော့မှာလားကျွန်တော်ကဘာလုပ်ရမှာလဲအမားတို့ကလည်းချမ်းသာတယ်ကိုအောင်ထူးတို့ကလည်းချမ်းသာတယ်ဘလောက်ဟန်ကြသလဲဟဲ့တီနာလေးရဲ့ငါကမှသူ့ကိုမကြိုက်တာအမကဘသူ့ကိုကြိုက်တာလေနင်းကိုဗျာမောင်ရီချမ်းကအလန်တကြားနဲ့အာမေရိတ်တန်ထွက်သွားပြီသူနာကိုတော့သူမယုံအသားတွေလည်းတစက်စက်တုံသွားပြီနှလုံးသားတွေလည်းခုန်သွားတော့ပြီအိပ်ပျော်နေတဲ့သူနှလုံးသားတွေကနှိုးထသွားပြီဖြစ်တယ်ပညာမတတ်ဥစ္စာမရှိပေမဲ့ရိုးသားကြိုးစားခဲ့တဲ့မောင်ရီချမ်းရဲ့ကန္တရာကအကျိုးပေးခဲ့ပြီဖြစ်တယ်အချင်းငတ်နေတဲ့အပြူကြီးမမနဲ့အချေနှလုံးသားနိုးထလာတဲ့မောင်လေးတို့ရွှေလက်တွဲပြီးအိမ်တော်ရေးပန်းနိုင်ကိုဝင်ရောက်တာရှိတော်တယ်။မောင်ရီချမ်းရဲ့ရိုးသားမှုကြိုးစားမှုကုန်ကြောင့်မအေးမေရဲ့မိခင်တော်လုံးတင်ကလည်းသဘောတူလက်ခံနိုင်တဲ့အခြေအနေမှာရှိသည်။သဘောမတူလက်မခံနိုင်သူကမအောင်ထူပေဖြစ်သည်။အနာဘောဒုကြသလိုအခံရခက်နေတော်တယ်။ရီစားလူလူဥနုကျွဲခတ်လို့တော့ပြောလို့မရပါသူနဲ့မအေးမီကရီးစားလဲမဟုတ်သူကသာတဖက်သက်ချစ်နေခြင်းဖြစ်တယ်တဖက်သက်ချစ်ဟာစိုးပါရီမိမယာနိုင်တာကခက်လာရီဆိုတဲ့ကိန်းကိုစိုက်နေတော်ရီအောက်ထူးမှာယူတစ်ပိုင်းဖြစ်နေရီဆိုရရင်တော့အချစ်ယောဂရင်တွင်းနာကကုရနတ်တီစေးမရှိလို့ဆိုရတော်မီအောက်ထူးတို့ကုရစေးကတော့အရက်ပဲဖြစ်တယ်အေးမီကိုတတိယတိုင်းစိတ်ညစ်တော့အရက်ကိုပဲဖိတော့တယ်အရက်ကိုတော့တော့ပူစိတ်ညစ်တယ်အောင်ထူးနဲ့အရက်နဲ့အောင်ထူးချာချာလဲနေတော်ရီဒီဇယ်လန်းကဒီအမှုနဲ့များဆက်ဆက်နေရောတလားလို့စခန်းမှုရဲဦးလာမြင့်ကအတွင်းနေချိန်ခင်မိတယ်တွင်းနေလို့တော့မပြီးအမှုနဲ့ပတ်သက်ပြီးတရင်စကားလေးများရလို့ရကစခန်းမှုရဲဦးလာမြင့်နဲ့အဖွေကရက်ွက်အတွင်းကိုခရီးဆန်းခဲ့ကြတယ်တရင်ပေါင်းစုံထွက်ရှိရာအရက်ဆိုင်ကိုရောက်ခဲ့ကြတယ်ကျွန်တော်အသေးတော့ကွဲပါပြီကိုတင်ထွန်းရအေးမေကယောက်ျားယူတော့မယ်လေဗျကျွန်တော်မလုပ်ရမလဲဗျအောက်ထူးကရရှိန်လေးရလာတော့ရင်တွင်းခန်းစားချက်ကိုဖွင့်ချာသည်ယောက်ျားတမင်းနဲ့အရှမ်းမဲ့စွာငိုချလိုက်သည်တည်းဘာခတ်တယ်လေကွာအဲ့ဒီကောင်ကိုရှင်းပြလိုက်အောင်ပေါ့
ခမရပြောတော့လွယ်လိုက်တာဗျကျွန်တော်ကဘလို့ရှင်းနိုင်မှာလဲငါတဝင်ထားစားမှာအောင်ထူးရမင်းငါကိုနေ့စဉ်အရက်တိုက်နေတဲ့ဂျေဇူးတွေကငါ့ဘုံမှာအများကြီးကွာအဲ့ဒီဂျေဇူးကိုငါဆက်မယ်ဒီကောင်ကိုငါရှင်းပေးမယ်ခမရတကယ်ပြောတာလားစိတ်ချစားမှာအောင်ထူးရဒီစကားများကရက်ဆိုင်ပိုင်ရှင်ကိုညိုကြီးထံမှရရှိတဲ့သတင်းစကားကောင်းများပဲဖြစ်သည့်လူသက်တရခန့်ကိုအကြံဖြင့်ကောက်ချက်နိုင်ပြီဆိုတော့တရခန့်ထွက်ပေါက်များကိုအချိန်မီပိတ်ဆို့ထားနိုင်ရန်အရေးကြီးသည်ပေါက်ခေါင်းနေမြေကကျဲဝင်းလာသည်လမ်းပန်းဆက်သွယ်ရေးကလည်းအနှင်းငယ်ခက်ခဲတဲ့သဘောရှိသည်အခင်းဖြစ်ကြေးရွာကနေပြီးပိတ်ဆို့ရေးလမ်းကြောင်းကိုစဉ်းစားကြည့်ပါကအရှိတ်ဘက်မှာအုတ်တွင်ဖြူးနှင့်နတ်တလင်းမျိုးနယ်များရှိသည်အနောက်ဘက်မှာပေါင်းတေတဲကုန်းနဲ့ဗရီကုန်းမျိုးနယ်များရှိသည်အရှိတ်ဘက်နယ်များကတော့ဒေါ်နဲ့တောင်တန်းများထူထပ်တော့တရခန့်အလွဲတကူထွက်သွားရန်ခက်ခဲတဲ့သဘောရှိသည်အနောက်ဘက်မျိုးနယ်များကတော့လမ်းပန်းဆက်သွယ်ရေးပြည့်ပြည့်တဲ့သဘောရှိသည်ဒီနယ်များကိုဂရုစိုက်ရန်အတွက်စခန်းမှုရဲဦးလာမည်ကစိတ်ကူးထားသည်မြေတို့ပင်ဖြစ်စေနိစိုက်ရာမျိုးနယ်များကိုပိတ်ဆို့နိုင်ရေးအတွက်တော့စကားပြောကြီးနှန်းနှင့်ကူညီတောင်းထားရသည်မိမိဖျက်ချက်ထားတဲ့ရဲကင်းများကိုလေအထူးဂရုစိုက်ကြည့်ရန်တက်လန့်ထားရသည်အောင်ထူးနှင့်တင်ထွန်းတို့ရဲ့ခြေနေကိုလှုပ်ဝက်ထောင်လန့်ကြည့်တဲ့အခါဒီကောင်နှကောင်ကရုတ်တရက်ပြောင်းနေကြောင်သိရသည်အောင်ထူးကသူ့ဦးလေးရှိရာသဲကုန်းမျိုးကိုသွားပြီးလဲချောင်းတရင်စားနာရထားသည်စခန်းမှုရဲဦးလာမည်နှင့်အဖွဲကအချိန်ဆွဲနေလို့မဖြစ်သဲကုန်းကိုတုတ်ချီတင်ရသည်အနှင်းငယ်နောက်ကျသွားပြီဖြစ်သည်အောင်ထူးကသူ့ဦးလေးထံကိုရောက်လာသည်ငွေ9000တောင်းပြီးချက်ချင်းပြန်ထွက်သွားသည်အဖော်တယောက်လည်းပါချောင်းတရင်ရခဲ့သည်တေချာသွားပြီဖြစ်သည်လူသက်တရခန့်ကအောင်ထူးသာဖြစ်နိုင်သည်စခန်းမှုရဲဦးလာမည်နှင့်အဖွဲကပရိကုံရဲစခန်းကိုခရီးနှင်ခဲ့သည်ပရိကုံရဲစခန်းမှုကလေကိုဖီးရင်ဖီးကူညီခဲ့သည်ပရိကုံရဲစခန်းမှာအခြေပြုပြီးလှုပ်ရှားခဲ့သည်စိတ်ကူးမှန်သွားတယ်လို့ဆိုရမည်ပရိကုံရဲစခန်းမှုရဲ့မိတ်ဆက်ပေးမှုကြောင့်ဦးရဲမြင့်ဆိုသူနဲ့အဆက်အသွယ်ရသည်မှာအကျိုးသက်ရောက်သွားတယ်လို့ဆိုရပေမည်ဦးရဲမြင့်ကကော်လန်စာတင်းတောက်ဖြစ်သည်စိတ်တက်ကမဟုတ်မခံအမှန်ဘက်ကအမြင့်ရက်တည်ခဲ့သူဖြစ်သည်အမှန်တရားကိုအများတော်သက်ဆိုင်ရာကိုတင်ပြပင်ဆိုရင်အမီနေရက်လိပ်စာမှတ်ပုံတင်မှာမကသူ့ရဲ့ဓာတ်ပုံမှာကပ်ပြီးတင်ပြရဲသူဖြစ်သည်စခန်းမှုရဲဦးလာမြင့်ကဦးလာမြင့်ကိုတရင်တနည်းမိတ်ဆက်ဆက်ဆံပြီးဒီအမှုကတရခန့်ကိုဖမ်းမိရေးအတွက်အကူအညီတောင်းရသည်ဦးရဲမြင့်ကလည်းကြည်ကြည်နက်နက်နဲ့လက်ခံခဲ့သည်ဦးရဲမြင့်ကဗရီကုံတဲကုံမျိုးနယ်များကိုနှံ့ဆက်သည်အပေါင်းသင်းလေးများသည့်အများတော်ရတ္တိတတ်တဲ့ဦးရဲမြင့်ကိုနေသူနေသားများကလည်းလေးစားကြသည်ယုံကြည်မှုလည်းရှိကြသည်ဦးရဲမြင့်ကကြီးရွာများကိုလှည့်ပြီးပွင့်လင်းမြင်သာအောင်ရှင်းပြထားသည်ပေါ်ခေါင်းမျိုးနေကလူသက်တရခန့်နှစ်ယောက်ကျွန်တော်တို့နေမြေဘက်ကိုရောက်နေတယ်လို့သတင်းထွက်နေသည်အဲ့ဒါခမားတို့လက်ခံမထားကြပါနဲ့လက်ခံမိရင်တော့ခမားတို့ပဲအမှုပတ်မှာတည်ကြတယ်နော်ဦးရဲမြင့်ကဤမြသာပြောသည်သူစကားများကလူသက်ကောင်များအတွက်နေမြေချင်းသွားတဲ့သဘောရှိသည်အခင်းဖြစ်ပြီး9ရက်မြောက်တဲ့နေ့မှာပဲကြီးရွာသားတဦးရဲ့တရင်ပြီးချက်ရာအောင်ထူးနဲ့တင်ထွန်းတို့ကိုပရိကုံနဲ့တဲကုံကြားမှာဖမ်းဆီးခဲ့မိသည်ပေါက်ခေါင်းမြို့နယ်ရဲစခန်းရဲ့ရုံးခန်းမှာဖြစ်သည်အောင်ထူးအမှုချိန်တွေကတော့ရှင်းနေပါပြီမင်းတို့ဘလို့ကျူးလွန်ခဲ့တယ်ဆိုတာပြောပြစမ်းပါဦးအောင်ထူးထံကစကားတန်ချက်ချင်းထွက်မလာကောင်းငိုက်ဆိုင်ပြီးမျက်ရည်များသာကျနေသည်အတန်ကြာမှတပြေးတစ်ချက်ကိုရိုက်လိုက်ပြီးဝမ်းနဲ့ကြေခွဲတန်နေပြောသည်ကျွန်တော်အေးမေကိုအရန်ချစ်ခဲ့ပါတယ်ဦးလေးရေသူကကျွန်တော်ကိုလုံးဝမချစ်ဘူးဖြစ်နေပါတယ်အဲ့ဒါရှင်းနေတာပဲကွာသူလန့်သူသွားကိုလန့်ကိုသွားရုံပဲပေါ့ကျွန်တော်ကသူ့ကိုအစွန်းလွတ်နိုင်မှုဖြစ်နေတာဒီနေ့ပြန်ချင်လို့ပြန်ချင်လို့နဲ့အခွင့်ကြုံတိုင်းစူးစမ်းနေမိတာပါမေးမလဲကွာမရောက်ပါဘူးဆိုတာကိုအတင်းချိန်မှချိန်မှဆိုတာမျိုးဖြစ်နေပါလားဟုတ်ပါတယ်ဗျာဒီကြားထဲမှာပူဆိုးတာကအေးမေဟာသူတို့အိမ်စီရင်ကရေချမ်းနဲ့လက်ထက်တော့မယ်ဆိုတော့ကျွန်တော်အတော်ခံပြင်းသွားပါတယ်အရန်လေးခံစားရတယ်ဗျာအောင်ထူးကသူစကားကိုမဆက်နိုင်မေနောက်တစ်ချက်ကိုခောက်ပြီးမျက်ရည်များတွေးတွေးကြပြီးမချီတင်ခေခံစားနေရသည်ဒီမှာအောင်ထူးအချက်မှမျက်စိမရှိဘူးဆိုတာမင်းမကြဘူးလားရှမ်းကြိုက်ရင်နွားချောတယ်လေကွာထားပါတော့လေမ
မင်းဘာဆက်လုံလဲဆိုတာပြောပါဦးကျွန်တော်အတော်ခံစားနေရတယ်ဗျာအရက်ကိုပဲဖိတောက်နေမိတယ်ဒီနေ့အရက်ဝိုင်းမှာကျွန်တော်ရဲ့ခံစားချက်တွေကိုတင်ထွန်းကိုပြောပြမိတယ်ကိုတင်ထွန်းကဒီကောက်ကိုရှင်းပြလိုက်ရင်ပြီးတာပဲငါတော်ဝင်ထားလိုက်လို့ပြောပါတယ်အဲ့ဒီနေ့ကကျွန်တော်တို့နှစ်ယောက်အရက်ကိုမူးအောင်တောက်လိုက်ကြတယ်ဓမြောင်တစ်ချောင်းစီကင်ပြီးတော့ရေချမ်းလေတဲ့ကပြန်မှဒေါ်ဒန်လေးတနေရာကနေစောင့်နေကြပါတယ်ရေချမ်းရောက်တဲ့အခါကိုတင်ထွန်းကနောက်ကနေပြွေဖက်ပြီးရင်ဝါကိုဓာတ်နဲ့ထိုးလိုက်ပါတယ်ရေချမ်းလဲကြသွားတော့ကိုတင်ထွန်းကကျွန်တော်ကိုဟိအောင်လှုပ်လီကွာလို့ပြောတာနဲ့ကျွန်တော်လည်းဝမ်းပိုက်ကိုတစ်ချက်ထိုးလိုက်ပါတယ်ပြီးတော့ကျွန်တော်တို့နှစ်ယောက်ထွက်ပြေးကြပါတယ်ကောင်းတယ်ကောင်းတယ်မင်းတို့ထွက်ပြေးကြတော့အခုလွတ်သေးရလားရာဇဝတ်ဘေးဆိုတာပြေးလို့မလွတ်နိုင်ဘူးကွာနောက်တစ်ခါမေးရအောင်မေးအခုရေချမ်းသေးသွားပြီမင်းမျော်မှန်းထားတယ်လို့မအေးမေစီကချစ်ကိုမင်းရရလားအောင်တူးကဘာမှမပြေနိုင်ခေါင်းငိုက်ဆိုင်ကြရက်တာငိမ့်နေတော်ရီအေးမင်းမှတ်ထားအချစ်ဆိုတာလူယူလို့လည်းမရဘူးဓမြတိုက်ယူလို့လည်းမရဘူးအချစ်ကိုအချစ်နဲ့ပဲရယူနိုင်တယ်ကွာဟိုကောင်တင်ထုံးကလည်းဘလို့ဖြစ်တာလဲပြောစမ်းကျွန်တော်ကိုအောင်တူးကနေတိုင်းအရက်တိုက်ပါတယ်သူကျေးဇူးတွေကကျွန်တော်ပေါ်မှာအများကြီးရှိပါတယ်သူကကျွန်တော်ကိုဂုဏ်ကြီးတောင်းလာတော့ကျွန်တော်ကလည်းမူတူတူနဲ့အလွယ်တကူပြောလိုက်တာကနေအခုလိုဖြစ်သွားတာပါ။ကောင်းရောကွာမင်းဟာကူညီတာမဟုတ်ဒုက္ခပေးတာ။မင်းတို့အခုအချုပ်ထဲကိုရောက်နေပြီ။နောက်ထောင်ထဲကိုရောက်အောင်မေး။နားလေလား။မင်းတို့တိတ်မိုက်တဲ့ကောင်းလေကွာ။စကမ်းမှုရဲဟုလာမည်ကဂယုဏဒေါသနဲ့ပြောချလိုက်သည်။တစက်ထဲမှာပဲကင်းမှုကိုအမိန်ပေးလိုက်သည်။ကဲကင်းမှုဒီကောင်နှစ်ယောက်ကိုအချုပ်ခန်းထဲကိုထည့်လိုက်ရဲစီကြီးဒီကောင်နှစ်ယောက်ကိုရေချမ်းကိုတတ်မှုနဲ့ပြစ်မှုဆိုင်ရာဥပဒေပုံမှာ302မြင်းဆောင်300အဖမ်းပြလိုက်ပါမနက်ဖြန်ရီမန်ယူမေရီမန်ရဲစီတာနဲ့တရားစွဲမေပြစ်မှုကျူးလွန်သူအောင်ထူးနဲ့တင်ထူးတို့ကပြစ်မှုကျူးလွန်ရာမှာအသုံးပြုခဲ့တဲ့သွေးစောနေတဲ့ဓာတ်မြောင်နှချောင်းကိုထုတ်ပေးခဲ့တော့တိမ့်စေးရရှိခဲ့သည်တခြားသက်သေထွက်ဆိုချက်များလည်းရရှိပြီဖြစ်သည်အမှုကပြည့်စုံသွားပြီဖြစ်သည်အောင်ထူးနဲ့တင်ထူးတို့အပေါ်မှာပြစ်မှုဆိုင်ရာဥပဒေပုံမှာ300လူသတ်မှုပူးပေါင်းကြံစည်ကျူးလွန်မှုတို့နဲ့တရားစွဲတင်နိုင်ခဲ့တယ်။အချစ်မယူရဲ့လူမိုက်လေးများကိုရည်ညွှန်းပါ၏။အတိတရားနဲ့တရီထားနိုင်ကြပါစေ။စာရေးသူဟုတ်ကဲ့ဇလန်းလေးကတော့ဒီနေရာမှာပဲပြီးဆုံးလို့သွားပါလိမ့်ရှင်။နားစင်အပိကေကြတဲ့တဝူးတယောက်ချင်းစီတိုင်းကိုအတူပင်ကျေးဇူးတင်ပါရရှင်အခုလိုစိတ်ဝင်စားဝေးရာဇလန်းလေးများကိုတင်ဆက်ပေးတဲ့ကျမရဲ့ MNU Channel လေးကိုလည်း Subscribe လေးလိုက်ထားခဲ့ပြီးဖို့တောင်းဆိုပါရစေရှင်